တော့ဆက်တယ်အားလုံးမင်္ဂလာပါရှင်ဂုံလကနေပြန်လည်ကြိုဆိုလိုက်ပါတယ်ဂုံးကဒီနေ့ခိုင်မုံနေချက်ပိုးဈေးဝယ်လာနေရပါနားကိုတော့ငချင်းမြွတ်တုံးမိချက်ပါမယ်ငါစပလင်ဂျင်ဒဲကောရေထည့်ပြီးတော့มาပြုတ်ပါမယ်နမရည်စာမြုပ်ကောင်းလည်းထည့်မယ်ငါပြုံးနေတော့မှာစက်တုံဖြူပဒဲကောစပလင်တို့ကိုထောင်းထားလိုက်တယ်ငါချက်ပြီဆိုရင်တော့ငါကိုနွားလိုက်မယ်ရခိုင်မုတ်တရင်ရေလို့ဖို့ဒီငါပြုတ်ရည်ကိုပြန်သုံးပါပါဒါကြောင့်အထက်ရအစပလိုက်အကုန်လုံးကိုပြန်ဆင်မယ်ဟင်းရည်လို့ဖို့အတွက်ငါနွားထားတာလေးထည့်လိုက်တယ်စွမ်းနာထောင်းထားတာလေးလည်းထည့်တယ်ငပိရေဖြော်ထည့်မယ်ရုပ်ကောင်းလည်းထည့်မယ်ငရုတ်ဒီအနည်းလို့ဖို့အတွက်ငရုတ်ဒီပြုတ်ပြီးထောင်းမယ်ပရေကောရည်ထောင်းထားတာပြန်ထည့်မယ်ငါနွားထားတာလေးလည်းပြန်ထည့်မယ်အများရည်ထည့်တယ်နောက်ဆုံးငါပြုတ်ရည်လေးထည့်လိုက်လို့ရှိရင်ငရုတ်ဒီအနည်းကလေးရပါပြီရှင်ကဲရခိုင်မုံတိလည်းချက်လွတ်ပြီးပါပြီဆိုတော့စားဖို့အစနေဖြစ်နေပါပြီခွန်ကတော့အရင်နဲ့စားမှာပါဒါကတော့ရခိုင်မုံနေဟင်းရေပါပြီးဒီဘက်မှာကငဖယ်တွေအကြော်တွေပဲတိနနံမင်းနေလိထားရရှိရပါတော့ပြီးတော့ခွန်ကအဆက်ကြီးဒီအသာတူလုံးကြော်လေးနဲ့စားမှာပါတော့ဒီဟာလေးကကျွတ်နေအောင်ကြော်တာကျွတ်ရွာနေပဲဒါကတော့ငရုတ်ဒီလေးပါဆက်ဆက်လေးစားမယ်ဘလောက်ဆက်ဆက်ဘိုင်းနာလို့ရှင် creamyas ရှိရလေမြူတီလေးလေးထည့်မယ်ယောဒါမကြီးရေလေးမကြီးလေးတစ်စွန်းထည့်မယ်ထည့်မယ်နည်းထည့်မယ်ရယ်အမွေးညာပဲရစားကြနေပြီကွာအိုးတော့ဆက်တယ်ငါ့အများကြီးနဲ့ထည့်ထားတော့ချိုးနေရပဲချိုးချိုးဆက်ဆက်အမှုချင်းချင်းလေးပေါ့သာဒုကြော်လေခေခိုင်မုံတင်နေအရင်လိုက်တယ်โอเคဆိုင်ကဲဆောင်းနေဒါအကောင်လုံးဂုံးခွိုင်းလုပ်ထားတာပါနော်ဒီကြော်လေးရတယ်မမွားလေကြော်ထည့်လိုက်မယ်ကိုကအဆက်တွေအများကြီးလဲစားလိုက်တယ်ပြီးရင်ဒီပကံကြီးနဲ့လဲစားထားရပါတော့အများကြီးလဲစားထားရဆိုတော့ဘိုင်းနာမှာဆိုလိုဘိုင်းမနာခင်ကြိုပြီးတော့မှ creamy s လေးတစ်လုံးအောက်ထားလိုက်ပါမယ်ကောတော့ creamyas ကိုအမြဲတမ်းအိမ်မှာစောင့်ထားတယ်။ဘာလို့လဲဆိုတော့သူကထီရောက်မှုနှစအစိတ်ချရောက်မှုနှစ